ဆက်လို့ရေဝင်ကြီးဌာနကဦးဆောင်ပြီးတိစောက်နေတဲ့ပြည်သူအင်္ဂါအရာစီမံကိန်းပထမအဆင်ကိုလာမယ့်2022ခုနှစ်အတွင်းမှာပြည်စည်းမှာဖြစ်တယ်လို့အဲ့ဒီဝင်ကြီးဌာနရဲ့အစီအမံအရာတန်းကရန်ကုန်တိုင်းဆိုပြောပါတယ်ပြည်သူအင်္ဂါအရာတွေကိုနေပြီးတော့မန္တလေးနဲ့ရန်ကုန်တိုင်းတွေမှာတိစောက်နေတာပါ နေပြီးတော့နဲ့မန္တလေးကအင်္ဂါအရာတွေကတော့2022ခုနှစ်ဖေဖော်ဝါရီလကုန်ပိုင်းမှာပြီးမယ်လို့သိရပါတယ်။ဆောင်းရည်စင်းလေးတော့ဟိုလာဒဇိတ်တစ်ပိုင်းပဲပြီးမှာပေါ့နော်။ဟိုလာဟိုကတော့ဟိုကပေါ့အလုံးစုံတော့ပြီးနိုင်တယ်။မြေမန်းထားတာတော့ဟိုကပေါ့လေအတန်းတန်းဆိုအနောက်တန်းတန်းတဲ့ထဲမှာတော့အနောက်မစစ်တဲ့တော့ဟိုပြီးမှာပေါ့နော်။အေးနောက်ပထမအဆင့်ပေါ့ပထမအဆင့်ပေါ့။ ပြမစင်ဆိုယူဟိုဘောနော်ဟိုဘောညနေကတော့ဟိုဘောနော်ယူနေ2000ပေါ့နော်အခုကတော့ယူနေ900ပေါ့ပြီးရူပြအချင်းပြန်လုံးပါပေါ့နော်အဆင့်နှစ်ဆင့်နဲ့ပေါ့ပြမစင် 900အင်ယာစီမံကိန်းတွေပြည်စည်းလို့အခန်းအပ်တဲ့အစ်စ်နေထိုင်နိုင်တဲ့အခြေအနေဖြစ်အောင်စီစဉ်ပေးထားမှာဖြစ်ပါတယ်။နေပြီးတော့ဒက္ခိဏသီရိမြို့တွေမှာအခန်း9ကျော်ရန်ကုန်တိုင်းကတကုံမြို့တစ်တောင်ပိုင်းမှာအခန်း6000နေရာကျော်မန္တလေးတိုင်းပသိမ်ကြီးမြို့တွေမှာအခန်း3000ကျော်တည်ဆောက်နေတာလည်းဖြစ်ပါတယ်။ပြည်သူ့လိုအပ်ချက်ကိုဖြည့်ဆည်းပေးဖို့အင်ယာလိုအပ်ချက်ဝင်ငွေနည်းပြည်သူတွေအတွက်နေထိ
MLS မြန်မာနိုင်ငံလိုင်စင်ရကန်ထရိုက်တာများအသင်း MLCA မြန်မာမျိုးပြနဲ့အခြေခံအဆောက်အုံဖွံ့ဖြိုးရေးလုပ်ငန်းရှင်များအသင်း MDA စတဲ့စောက်လို့ရေးအသင်း၃သင်းကတာဝန်ယူခဲ့ကြတာလည်းဖြစ်ပါရှင်